ကျွန်တော်တို့အသားဖိုင်းတဲ့အခါမှာပထမဆုံးလုပ်ရတဲ့ drum ဆိုပဲပေါ့နော် drum plugin ကိုထည့်တဲ့နေဖြစ်ပါတယ်အဲ့တော့ drum plugin ကို install ရင်လုပ်တဲ့နေကိုကျွန်တော်သင်ပေးပါမယ်ကျွန်တော်တို့ရဲ့ အဲ့တော့ကျွန်တော်အဒီဗိုက်ဒါကိုအရင်ဆုံးပြလိုက်ပါပြီအဒီဗိုက်ဒါကိုအရင်ဆုံးပြလိုက်ပြီကျွန်တော်တို့ရဲ့ဒီ drum ဆော့ဝဲလေးကိုလည်းကွန်ပျူတာထဲတနေရာလေးကိုအရင်ဆုံးကူးထည့်ထားတာမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကဒါ အဲ့တော့ပထမတစ်ဆင့်ပြီးသွားပြီအဲ့တော့ဒီ desktop ပေါ်မှာဒီမှာ adaptive drum 2ဆိုတဲ့ဟာလေးပေါ်လာပြီအဲ့တော့ဒီကောင်လေးကိုဒီဒီတိုင်းလေးပေါ်ရုံနဲ့မပြီးသေးဘူးကျွန်တော်တို့ကဒီထဲမှာသူ့ရဲ့အတန်နေ library တွေကိုထည့်ပေးဖို့ရှိပါသေးတယ်အဲ့တော့ဒီ adaptive drum ကျွန်တော်တို့ကဒေါင်းလုဒ်ဆွဲထားတဲ့ဖိုလ်ဒါထဲမှာသူ့ရဲ့အတန်နေ library တွေကိုထည့်ပေးဖို့ရှိပါသေးတယ်အဲ့တော့ဒီ adaptive drum ကျွန်တော်တို့ခုနဒေါင်းလုဒ်ဆွဲထားတဲ့ဖိုလ်ဒါထဲမှာဒီမှာဖိုလ်ဒါလေးနောက်တစ်ဖိုင်ရှိသေးတယ်အဲ့ထဲကိုဝင်မယ်ဒီမှာဖိုင်၃ခုရှိတယ်အဲ့ဖိုင်၃ခုကိုဆက်လက်လုပ်မယ်
ကျွန်တော်တို့ library တွေကို file တွေကိုဒီခုန system နဲ့ကိုထည့်ပြီးလို့ရှိရင်နောက်တစ်ဆင့်လောက်ကိုကြံတာကတော့ AD2 library placer ဆိုတာလေးကို double click နှိပ်ပေးရပါမယ် yes ကိုနှိပ်ရပါမယ်ဒီလိုပြသွားပြီဆိုရင်တော့သူကဒီကောင်အောင်မြင်မြင်အလုပ်လုပ်သွားပြီဖြစ်ပါတယ်အဲ့တော့ဒါလေးကိုပေးလိုက်လို့ရပါပြီအဲ့တော့ကျွန်တော်ထည့်လိုက်တဲ့ Addictive Drum software ဒီ DAW မှာအလုပ်လုပ်မလုပ်ကိုကြည့်ပါမယ် DAW ကိုဖွင့်မယ်ကျွန်တော်တို့ Juway 10.5 ကိုဖွင့်လိုက်ပါပြီproject ယူရဲအစင်းနေတော့ကျွန်တော်မပြောတော့ပါဘူး project ယူလိုက်ပါပြီဟုတ်ပြီအဲ့တော့ဒီ project ပွင့်လာပြီဆိုရင်ဒီနေရာလေးမှာ right click နှိပ်ပြီးတော့ add instrument track ကိုရွေးပါမယ်အဲ့ဒီနေရာမှာကျွန်တော်တို့ရဲ့ဒီမှာ no vs instrument ကိုဖွင့်ပြီးတော့ other ဆိုတဲ့နေရာမှာ addictive drum လေးရှိနေပါပြီအဲ့ဒါကို add track နှိပ်ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ Addictive Drum Software ကဒီမှာတက်လာပြီဖြစ်ပါတယ်အဲ့တော့ဒီမှာဒီမှာတုံးလို့ရတာတွေအကုန်လုံးကိုကျွန်တော်နောက်ဗီဒီယိုတစ်ခုမှရှင်းပြမှာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ Drum Software ကိုဒါဆိုရင်တော့ဒီ Software ထည့်တာအောင်မြင်သွားပြီဖြစ်ပါတယ်